မင်္ဂလာပါ F12 YouTube channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက် lesson အနေနဲ့ကျွန်တော်ဗာ share ပေးမလဲဆိုရင် AZ အသုံးပြုတဲ့လူတွေအတွက်ကျွန်တော်ပို့ပြီးတော့သုံးရတာအဆင်ပြေအောင် AZ မှာကျွန်တော် keyboard မှာရှိတဲ့ F1 to F12 ဟုတ်ပြီနော် F1 ကနေ F12 ထိရှိတဲ့ shortcut တွေကိုသုံးပြီးတော့ဘယ်လို function တွေလုပ်ဆောင်လို့ရတဲ့ဟာကိုကျွန်တော် share ပေးမှာဖြစ်တယ်Okay အခုကျွန်တော်ရဲ့ဒီ video လေး lesson လေးကိုမစခင်ကျွန်တော်ရဲ့ channel တွေကို subscribe and follow လေးမလုပ်ခဲ့ရသေးဘူးဆိုလည်း subscribe and follow လေးလုပ်ခဲ့ပေးဖို့တောင်းဆိုပါရစေဗျာ Okay အခုကျွန်တော်ပထမဦးဆုံးအနေနဲ့သုံးမဲ့ shortcut လေးကပါလဲဆိုရင် F1 ဆိုတဲ့ shortcut လေးဟုတ်ပြီနော် keyboard ကနေ F1 လို့နှိပ်လိုက်တာနဲ့သူကဒီဘက်ဘေးမှာ help box တွေကြာလာလိမ့်မယ်အဲ့ဒီ help box ကိုသုံးမယ်ဆိုရင်ကျွန်တော်တို့ internet လိုလိမ့်မယ်ပြီးတော့ပြီးဆိုကျွန်တော်တို့ဒီ search bar မှာကိုလိုချင်တဲ့ function တစ်ခုခုကိုရိုက်ရှာကြည့်လိုက်တကယ်လို့ကိုကအဲ့ဒီ function အကြောင်းမသိတော့ဘူးဆိုရင်ပေါ့ဟုတ်ပြီနော်ဒီကောင်ကတော့ loading တိုင်းနည်းနည်းကြာလိမ့်မယ်တက်လာပြီဆိုရင်ဒီမှာ VLOOKUP function ဆိုတဲ့ဟာလေးကိုထပ်နှိပ်လိုက်မယ်ဆိုရင်သူကဒီ VLOOKUP function နဲ့ပတ်သက်ပြီးတော့သူ့ရဲ့အကြောင်းကိုသူကဒီဘက်မှာ information တွေအသုံးပြုနေလေးကိုသူအင်္ဂလိပ်လိုလေးရှင်းပြပေးထားလိမ့်မယ်ဟုတ်ပြီနော်ဒါက F1 ဆိုတဲ့ shortcut လေးနောက်တစ်ခုကကျတော့ F2 ဆိုတဲ့ shortcut လေး edit cell ဆိုတဲ့ဟာလေး Okay ဒီကောင်လေးကကျတော့ကျွန်တော်တို့ဥပမာပေါ့ဒီဘက်ဘေးမှာ table ထဲမှာရှိတဲ့ contact တွေပါပြင်နေတဲ့အခါမှာဒီကောင်ကို rename လုပ်ချင်တယ်ဆိုရင် cursor ချချင်တဲ့အခါမှာ keyboard ကနေ F2 နှိပ်ပြီးတော့နှိပ်လိုက်တာနဲ့သူက cursor တစ်ခါတည်းကြာသွားလိမ့်မယ်အဲ့ဒီအခါမှာကိုလိုချင်တဲ့ဟာကိုပြင်နိုင်လို့ရတယ်ဟုတ်ပြီနော် F2 ဆိုတဲ့ကောင်လေးကကျတော့ edit cell လုပ်တဲ့ကောင်လေး cursor ချပြီးတော့ပြင်လိုက်နောက်တစ်ခု F3 ကိုသုံးမယ်ဆိုရင်သူက define name လို့ခေါ်တဲ့ function တစ်ခုသုံးရမယ်ဟုတ်ပြီနော် Okay အခုကျွန်တော်တို့ဒီနားလေးမှာပေါ့ F3 ကိုကျွန်တော်နှိပ်လိုက်မယ်ဆိုရင်ဒီမှာ define name ဆိုတဲ့ box လေးကြာလာမယ်အဲ့ဒီမှာသူက default အနေနဲ့ရှိတဲ့ print area ပဲရှိတယ်တခြားဘာမှမရှိသေးဘူး Okay အဲ့တော့ကျွန်တော်တို့ကအရင်ဆုံး define name ကိုပေးရမယ်ဆိုရင်ဘယ်ထဲသွားရမလဲဆိုရင်ဒီပုံမှာရှိတဲ့ tab တွေထဲကကျွန်တော်တို့ formula tab ထဲကိုသွားရမယ်ဟုတ်ပြီနော် formula tab ထဲကိုရောက်ပြီဆိုရင် formula tab ထဲမှာကျွန်တော်တို့ define name ဆိုတဲ့ group ရှိတယ်ဟုတ်ပြီနော်အဲ့ဒီ define name ဆိုတဲ့ group ထဲမှာဒီ define name ဆိုတဲ့စာသားလေးကို click တစ်ချက်နှိပ်လိုက်မယ်ဆိုရင်သူက new name ဆိုပြီးတော့အခုလိုမျိုး window တစ်ခုကြာလာလိမ့်မယ်အဲ့ဒီမှာကိုက name ဆိုတဲ့နေရာမှာကိုပေးချင်တဲ့နာမည်ပေးလိုက်မယ်ဟုတ်ပြီနော်ကိုမှတ်မိမဲ့နာမည်ပေါ့ Okay ကျွန်တော်အခုဒီ menu မှာရှိတဲ့စာသားလေးတွေကိုနောက်ထပ်တစ်နေရာမှာပြန်သုံးချင်တာဖြစ်တဲ့အတွက်ကျွန်တော်ဒီ menu ဆိုတဲ့နာမည်လေးပဲပေးလိုက်တယ်ပြီးတော့ဆိုရင်သူ့ရဲ့ cell selection ကိုကြတော့ကျွန်တော်အကုန်လုံးကို selection ပေးပြီးတော့ဒီမှာရှိတဲ့ကျွန်တော်တို့ A3 ကနေစပြီးတော့ A11 ထိကျွန်တော် selection ပေးလိုက်တယ်ဟုတ်ပြီနော်ပြီးသွားဆိုရင် okay နေလိုက်မယ်ဒါဆိုရင်ကျွန်တော်တို့ရဲ့ define name ထဲမှာ name တစ်ခုကျွန်တော် save ပြီးသွားတယ် okay ဒါဆိုကျွန်တော်တို့ရပြီဒီဘက်ဘေးမှာရှိတဲ့ item ကိုကျွန်တော်ကနောက်ထပ်ဒီ AZ ရှိတဲ့တနေရာမှာထပ်သုံးချင်တယ်ဆိုရင် define name ကနေပြန်သွားစရာမလိုတော့ဘူးဟုတ်ပြီနော်ကျွန်တော်ဒီမှာ F3 ကိုနှိပ်လိုက်အောင်ပဲနှိပ်ပြီးသွားဆိုကျွန်တော်ဒီမှာရှိတဲ့ menu ဆိုတဲ့စာသားလေးအခုနကကျွန်တော်တို့ပေးတဲ့ကောင်လေးသူ့ကိုထောက်ပြီးတော့ okay နှိပ်လိုက်မယ်ဆိုရင်ဒီမှာ equation တွေကြာလာမယ် enter တစ်ချက်ထပ်နှိပ်လိုက်မယ်ဆိုရင်ဒီဘက်ဘေးမှာရှိတဲ့ကောင်လေးတွေကဒီမှာပေါ်လာလိမ့်မယ်ဟုတ်ပြီနော်ဒါ define name function ကိုသုံးတာ F3 ဆိုတဲ့ shortcut လေးကအဲ့ဒီခါမှာကျွန်တော်တို့ဒီမှာရှိတဲ့ define name ရဲ့အကောင်ကကြတော့ original စာသားကိုတစ်ခုခု edit လုပ်မယ်ဆိုရင်သူကဒီဘက်ဘေးမှာပါပြောင်းသွားလိမ့်မယ်နားလည်မယ်နော်ဒါဆိုရင် F3 က define name နောက်တစ်ခုကကြတော့ F4 ကကြတော့ကျွန်တော်တို့ favorite shortcut လေးတွေဖြစ်တယ်သူက repeated action ဆိုတဲ့ function တစ်ခုရယ် change set reference ဆိုတဲ့ function နှစ်ခုသူကအလုပ်လုပ်တယ် repeated action ဆိုတာကျွန်တော်တို့ကိုအလုပ်လုပ်လိုက်တဲ့အခါမှာနောက်ဆုံးအလုပ်လုပ်လိုက်တဲ့ step ကိုသူက copy ပြန်ကူးတာဘယ်လိုလဲဆိုရင်အခုကျွန်တော်ကဒီ set ကွက်လေးကို fade color အဝါရောင်လေးကျွန်တော် fade လိုက်တယ် okay ဒါဆိုကျွန်တော်နောက်ဆုံးလုပ်လိုက်တဲ့ step လေးကဒီကောင်လေးကိုအဝါရောင် color fade လုပ်လိုက်တာ okay ဒါဆိုကျွန်တော်အခုဒီ set ကွက်ကိုလည်းအဝါရောင် fade လုပ်ချင်တယ်ဆိုရင်သွားနှိပ်စရာမလိုပဲနဲ့ shortcut ကနေ F4 တခါလေးနှိပ်သွားရုံပဲဒါဆိုရင်သူက repeated action ဖြစ်သွားလိမ့်မယ်ဟုတ်ပြီနော်နောက်တစ်ခုကကျတော့ set reference ပြောင်းတဲ့ function အဲ့ကောင်လေးကကျတော့အခုကျွန်တော်တို့ဒီ formula ထဲကိုကြည့်မယ်ဟုတ်ပြီနော်ဒီကောင်လေးမှာကျွန်တော်တို့အခု set reference သုံးထားတယ်အဲ့ဒီ set reference သုံးထားတဲ့ဟာကိုကျွန်တော်တို့ကဘာမှမသုံးရသေးဘူး formula အစမှာသူကဒီလိုမျိုး E1 ပဲရှိနေမှာဒါကိုကျွန်တော်က set reference ထည့်ချင်တယ်ဆိုရင် manually $sign ကိုရိုက်ထည့်ပေးရမယ် okay အခုကျွန်တော်ကဒီ shortcut သိသွားပြီဆိုရင်$sign ရိုက်ထည့်စရာမလိုပဲနဲ့ keyboard ကနေ F4 ဆိုတဲ့ shortcut တစ်ချက်နှိပ်လိုက်မယ်ဆိုရင်သူက set reference ပြောင်းသွားလိမ့်မယ်နောက်တစ်ချက်ထပ်နှိပ်လိုက် column fit နောက်တစ်ချက်ထပ်နှိပ်လိုက် row fit အပုံစံမျိုးဒီကောင်လေးကပြောင်းသွားလိမ့်မယ် F4 ထပ်နှိပ်လိုက်မယ်ဆိုရင်သူက origin နဲ့ related set reference တွေဖြစ်သွားလိမ့်မယ်ဟုတ်ပြီနော်ဒါဆိုရင် F4 ဆိုတဲ့ shortcut လေးကအလုံးနှစ်ခုလုပ်တဲ့ repeated action နဲ့ change set reference ဆိုတဲ့ function လေး okay ဒီကောင်လေးကလည်းကျွန်တော်အသုံးများတဲ့ shortcut လေးဖြစ်တဲ့အတွက်ဒီကောင်လေးကိုလည်းမှတ်ထားပါနောက်တစ်ခုကကျတော့ F5 ကတော့ကျွန်တော်တို့ AZ တွေကို data တွေအများကြီးနဲ့ load တဲ့လူတွေအတွက်ပေါ့
ဟုတ်ပြီနော်သူကကျွန်တော်တို့အောက်ဒီမှာရောက်နေတယ်မယ်အဲ့ခါမှာကိုကအပေါ်ဆုံးမှာရှိတဲ့ sequence တစ်ခွက်ကိုတွားခြင်းနဲ့ဒါမှမဟုတ်ကျွန်တော် define name ပေးထားတဲ့ sequence တစ်ခွက်ကိုတွားခြင်းနဲ့ဆိုရင်ကျွန်တော်တို့ keyboard ကနေ F5 ကိုနှိပ်လိုက်မယ်ဆိုရင်သူကအခုလိုမျိုး search bar ပုံစံမျိုးလေးကြာလာမယ် okay အဲ့ဒီကျွန်တော်ဒီမှာ reference နေရာမှာကျတော့ကိုပေးခြင်းနဲ့နာမည်ကိုတွားခြင်းနဲ့ cell row ကိုရိုက်ပြီးတော့ okay နှိပ်လိုက်မယ်ဆိုရင်အဲ့ဒီ cell row ကိုရောက်ပြီးသားဖြစ်သွားလိမ့်မယ်ဒါမှမဟုတ်ကျွန်တော်တို့ကdefine name ပေးထားတယ်ဆိုရင်ဒီမှာ menu name ကျွန်တော်တို့အခုနပေးထားတယ်မလားအဲ့တော့ကျွန်တော် menu ကိုထောက်ပြီးတော့ okay နှိပ်လိုက်မယ်ဆိုရင်သူကဒီဘက်ဘေးမှာ menu box ကို selection လုပ်ပေးပြီးသားဖြစ်သွားလိမ့်မယ်ဟုတ်လားမယ်နော်ဒါဆိုရင် F5 က go to ဆိုတဲ့ command လေးကျွန်တော်ဘယ်နေရာကိုသွားခြင်းလဲဆိုတာကို F5 နဲ့သုံးလို့ရတယ်နောက်တစ်ခု F5 ကိုကျွန်တော်တို့ကဒီမှာရှိတဲ့ F5 ထဲမှာရှိတဲ့ special tab လေးကိုသုံးပြီးတော့ဒီမှာ formula လေးဖွင့်သုံးကြည့်မယ်ဆိုရင်သူကကျွန်တော်ရဲ့ဒီ AZ မှာသုံးထားတဲ့မြတ် formula တွေအကုန်လုံးသူ highlight ပြပေးထားလိမ့်မယ်ဟုတ်ပြီနော်တခြား function တွေလည်းသုံးကြည့်လို့ရတယ်ဒီ go to ကိုသုံးပြီးတော့ okay နောက်တစ်ခုကကျတော့ F6 ကိုကျတော့ကျွန်တော်ဘယ်နေရာမှာသုံးလဲဆိုရင် sheet တွေတစ်ခုနဲ့တစ်ခုပြောင်းတဲ့အခါမှာ F6 ကိုသုံးတယ်ဟုတ်ပြီကျွန်တော် F6 တစ်ချက်နှိပ်လိုက်မယ်ဆိုရင်သူကဒီအောက်မှာ selection လေးဝင်သွားနိုင်မယ်ဝင်သွားတဲ့အခါမှာကျွန်တော်တို့က mouse left arrow key right arrow key တွေကိုနေရာရွှေ့ပြီးတော့ကစားလို့ရမယ်ခုလိုမျိုးဟုတ်ပြီဒါဆိုအခုကျွန်တော်က set reference ကနေ basic function ကိုတွားပြီးတော့ enter နှိပ်လိုက်မယ်ဆိုရင် basic function နဲ့ရောက်သွားလိမ့်မယ် set reference ကိုပြန်သွားခြင်းဆိုရင် F7 ထပ်နှိပ် set reference ကိုပြန်သွားလိုက်ဟုတ်ပြီနော် F6 ကအဲ့ဒါမှမဟုတ်ဘူးသူကနောက်ထပ်တစ်ချက်ထပ်နှိပ်မယ်ဆိုရင်ဘာဖြစ်မလဲဆိုတာကြည့်မယ် F6 တစ်ချက်နှိပ်လိုက်တဲ့ဒီနားလေးရောက်သွားတယ်နောက်တစ်ချက်ထပ်နှိပ်လိုက်တယ်ဆိုတာနဲ့သူကအောက်မှာရှိတဲ့ static toolbar လေးပေါ်ရောက်သွားတယ်ဟုတ်ပြီနော် static toolbar လေးရောက်တဲ့အခါမှာကျွန်တော်တို့က left arrow key ပြီးတော့သူ့ရဲ့ view တွေပြောင်းမလား zone တွေကစားမဆိုတာကိုဒီမှာလုပ်လို့ရတယ်နောက်ချက် F6 ထပ်နှိပ်လိုက်မယ်ဆိုရင်သူကအပေါ်မှာရှိတဲ့ကျွန်တော်တို့ရဲ့ဒီ menu တွေရဲ့ tab bar တွေမှာသူ shortcut လေးတွေပေါ်ပေးသွားတယ်ဟုတ်ပြီနော်ဒီကောင်ကိုသုံးခြင်းဆိုကျွန်တော်တို့က F6 နဲ့မသုံးနဲ့နောက်ထပ်တစ်ခုဖြစ်တဲ့ကျွန်တော် F10 shortcut ကိုသုံးလို့ရတယ်ဟုတ်ပြီနော် okay အခုကျွန်တော် F6 ကိုဘယ်နေရာမှာမှတ်ထားမလဲဆိုရင်ဒီ sheet တွေပြောင်းလာရဲ့ view ပြောင်းတဲ့အခါမှာ F6 ကိုသုံးလို့ရတယ်ဟုတ်ပြီနော် F6 နောက်တစ်ခုကကျတော့ F7 F7 ကကျတော့ကျွန်တော်တို့ရဲ့ဒီ AZ word file မှာ typing error တွေပါတယ်ဆိုရင်သူကစစ်ဆေးခြင်းလဲဆိုရင် F7 ကိုနှိပ်လိုက်မယ်ဆိုရင်သူကအခုလိုမျိုး box လေးကြာလာမယ် yes ပေးလိုက်မယ်ဆိုရင်သူက error ရှိမရှိသူစစ်ပေးလိမ့်မယ် error ရှိတယ်ဆိုရင်သူက replace လုပ်မလားမေးလိမ့်မယ်မရှိဘူးဆိုရင်သူကအခုလိုမျိုး okay ပြလိမ့်မယ် okay အခုကျွန်တော်ဒီနားမှာ error fault တစ်ခုကျွန်တော်ရိုက်လိုက်မယ် GUME လို့ရိုက်လိုက်မယ်ဟုတ်ပြီးတော့F7 နှိပ်ပြီးတော့ yes နှိပ်လိုက်မယ်ဆိုတော့ error ရှိတဲ့အတွက်ဒီမှာပြပေးထားတယ် GUME ကိုဘာပြောင်းမလို့ game ပြောင်းမယ်ဆိုရင် chain နှိပ်လိုက်မယ်ဒါဆိုရင်အဆင်ပြေသွားပြီဟုတ်ပြီနော် F7 F8 ကကြတော့ကျွန်တော်တို့ဒီကောင်လေးနောက်ထပ်အသုံးဝင်တဲ့ shortcut တွေဖြစ်တယ် okay ကျွန်တော်တို့အခုဒီမှာပေါ့ဒီ3ခုကျွန်တော် selection ပေးထားတယ် selection ပေးထားရင်းနဲ့ကျွန်တော်က mouse ကိုမကင်တော့ဘဲနဲ့ဒီအောက်မှာရှိတဲ့ကောင်လေးကိုပါ selection ထပ်ပေးခြင်းနဲ့ဆိုရင်ဟုတ်ပြီနော်ကိုက mouse မသုံးတော့ဘဲနဲ့ဘယ်လိုလုပ်အောင်မလဲ keyboard ကနေကျွန်တော်တို့က F8 ကိုတစ်ချက်နှိပ်လိုက်မယ်ဆိုရင်သူကဒီနားလေးမှာ A step selection ဆိုပြီးစာသားလေးပေါ်သွားတယ်ဟုတ်ပြီနော် F8 နှိပ်ပြီးတာနဲ့ကျွန်တော် keyboard မှာရှိတဲ့ arrow key ကိုသုံးပြီးတော့ selection ကိုလိုအပ်တယ်လို့ A stand လုပ်သွားလို့ရတယ်ဟုတ်ပြီနော်အဲ့ဒီခါမှာ selection ပေးသွားဆိုရင်ကိုလိုရှင်တာလုပ်လို့ရတယ်နောက်တစ်ခုကဒီထဲကနေပြန်ထွက်ရှင်တယ်ဆိုရင် F8 ကိုပဲပြန်နှိပ်လိုက်ပြန်ထွက်သွားလိမ့်မယ်ဒါမှမဟုတ် SK နှိပ်လိုက်ရင်လည်းရတယ် okay နောက်တစ်ခါကျတော့ကျွန်တော်တို့က F9 ဆိုတဲ့ shortcut လေး F9 ဆိုတဲ့ shortcut လေးကကျတော့သူက refresh လုပ်တာဆိုတာပြောရမယ်ဆိုရင်ကျွန်တော် update လုပ်လိုက်တာကျွန်တော်ရဲ့ AZ file ကို hyperlink တွေပါတယ်ရှိတ်ထားတာဖြစ်ဖြစ်ကျွန်တော် data တွေပါတယ်မပြောင်းရသေးတဲ့အခါမှာဟုတ်ပြီနော်ကျွန်တော် original file ကိုပြင်ပြီးသွားပြီဒါပေမဲ့ကျွန်တော်ရဲ့ဒီ AZ file ထဲမှာ data တွေ update မဖြစ်သေးဘူးဆိုရင် F9 နေနဲ့လို့ရတယ် AZ မဲ့အနေနဲ့ကျွန်တော်ဒီမှာရှိတဲ့ time လေးကိုကြည့်လိုက်ဟုတ်ပြီနော်ဒီ time လေးကကျွန်တော် auto update ဖြစ်တယ်ဒါပေမဲ့နည်းနည်းနောက်ကျနေတယ် okay အခုကျွန်တော်တို့ F9 တစ်ချက်နှိပ်လိုက်မယ်ဆိုရင်သူက refresh တစ်ခါတည်းဖြစ်သွားလိမ့်မယ်ဟုတ်ပြီနော်ဒါဆို F9 က refresh လုပ်တဲ့ကောင်လေး okay F10 လာမယ် F10 ကကျတော့ကျွန်တော်ခုနပြောသလိုပဲသူက menu tab တွေအကုန်လုံးကိုသူကဒီမှာ shortcut လေးတက်ပေးထားတာဒီ F10 ကိုသုံးမယ်ဆိုကျွန်တော်တို့က mouse ကိုသုံးစရာကိုမလိုဟုတ်ပြီနော်အခုကျွန်တော် F10 ကိုနှိပ်လိုက်မယ်ကျွန်တော်အခု F10 နှိပ်ပြီးတော့ဒီမှာ shortcut လေးပေါ်လာတဲ့အခါမှာကျွန်တော်ဘယ်ထဲကိုသွားခြင်းတော့ဟုတ်ပြီ insert tab တွေသွားခြင်းလဲဆိုရင် shortcut ကိုကျွန်တော်တို့က N လို့နှိပ်လိုက်မယ် N လို့နှိပ်လိုက်တာနဲ့သူက insert tab ရဲ့အောက်မှာရှိတဲ့ tool တွေအကုန်လုံးသူပြပေးထားတယ်ဟုတ်ပြီတော့အဲ့ဒီထဲမှာကျွန်တော်တို့ကဗာထည့်ခြင်းတာ header and footer line chat ဟုတ်ပြီအခုကျွန်တော်တို့က shape ထည့်မယ်ဟုတ်ပြီနော် shape ထည့်မယ်ဆိုရင်သူက shape ရဲ့ဘေးမှာရှိတာ sh ဖြစ်တဲ့အတွက်ကျွန်တော် sh လို့ရိုက်လိုက်မယ်ပြီးတော့ကျွန်တော်တို့က left arrow down arrow key ထည့်ပြီးတော့ကိုလိုချင်တဲ့ပုံဒီမှာသုံးသွားလို့ရတယ်ဟုတ်ပြီနော် F ပုံစံမျိုးကျွန်တော်တို့က F10 ကိုသုံးလို့ရတယ် okay နောက်တစ်ခု F11
F11 ကျတော့သူက shard တွေ create လုပ်တာ okay အခုကျွန်တော် example တစ်ခုဖန်တီးပေးမယ်ဒီကောင်လေးကိုကျွန်တော် selection ပေးလိုက်တယ်ဟိုနော် menu item လေးကျွန်တော် selection ပေးလိုက်တယ်ပြီးသွားပြီဆိုရင်ကျွန်တော်တို့ quality ကိုလည်းပေးလိုက်မယ်ပြီးသွားပြီဆိုရင် line total ကိုလည်းကျွန်တော်ပေးလိုက်မယ်ဒီသုံးခုကျွန်တော် selection ပေးပြီးတော့ keyboard ကနေ F11 ကိုနှိပ်လိုက်တာနဲ့သူကနောက်ထပ် sheet တစ်ခုထဲမှာအခုလိုမျိုး shard file တစ်ခုသူဖွင့်ပေးသွားတယ် okay ဒါဆိုကျွန်တော်ဒီကောင်လေးထဲမှာကိုလူအဲ့ဒါလို့ edit ပြန်လုပ်လို့ရပေးသွားတယ်ဟုတ်ပြီနော်ဒါကကျွန်တော် shard လုပ်ရှင်လဲဆိုရင် F11 နှိပ်လိုက်လို့ရတယ် okay နောက်ဆုံး shortcut လေးကကျတော့ F12 ဆိုတဲ့ shortcut လေး F12 ဆိုတဲ့ shortcut လေးကကျတော့ဒီကောင်က save as function ဟုတ်ပြီနော် F12 ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့အခုအလုံးလုံးနေတဲ့ file ကိုနောက်ထပ် name အသစ်တစ်ခု file အသစ်တစ်ခု copy ယူပြီးတော့ save မလားဆိုပြီးသူကမေးတယ် save ရိုး save အောင်နဲ့မတူနော် control s ဆိုရင်သူကဒီ file ကိုပဲထပ်ပြီး save သွားမှာဆိုတော့ save as သုံးချင်တယ်ဆိုရင် F12 okay ဒါဆိုအခုကျွန်တော်ပြပေးထားတဲ့ shortcut လေးတွေကို notebook ထဲမှာမှတ်ထားပြီးတော့အနည်းဆုံး2ချိန်3ချိန်လောက်4ချိန်ပေးလိုက်ရင်သူမှတ်မိသွားပါလိမ့်မယ်။ဟုတ်ပြီနော်ဒီ shortcut လေးတွေတော့အသုံးဝင်တဲ့ကောင်လေးတွေဖြစ်တယ်။များအဖြစ် F4 ဆိုတဲ့ shortcut လေးတွေ F8 ဆိုတဲ့ shortcut လေးတွေ။ဟုတ်ပြီနော် try ကြည့်ပါအဆင်မပြေတိုင်းပါရှင်ကျွန်တော်အောက်မှာ comment အောက်မှာ share မေးပြန်မေးခဲ့ပါ။ကျေးဇူးတင်ပါတယ်။ကောင်းမွန်တဲ့နေ့တွေပိုင်ဆိုင်ပါစေဗျာ။